ဒီကပါ content creator တွေခြားထဲမှာရောလူငယ်တွေခြားထဲမှာရောနာမည်ကြီးနေတဲ့နေရာတစ်ခုရောက်နေရပါအဲ့ဒါဒီမှာ cloud level မှာ True Digital ဘက်ရဲ့အရှိမရှိတဲ့ gallery တွေစောက်ဆိုင်တန်းတွေအများကြီးရှိတယ် Let's go BTS ကနေထွက်လိုက်တာနဲ့ဒီတရားကိုတွေ့မှာပေါ့နော်ဓာတ်ပုံရဲလို့အရန်လှပါတယ်မိုးကတော့နည်းနည်းကျလာပါတယ်မိုးရဲဆိုတော့မရဘူးပေါ့နော်အောက်တော့ဆိုလို့ရှိရင်မိုးရွာတာပဲမထိုင်စရာနေရာတွေလည်းရှိတယ်ဒီနေရာလုံးဝ wind free တော့လာမယ်ဆိုရင်တကယ်မိုက်တယ်ဒီလားဆောင်းစားပတ် flower for you ဒါ audition နဲ့ဆွဲထားတဲ့ပုံတွေပါအရန်လှတယ်နော် It's okay to be different အရန်တော်ပါတယ်အရန်လှပါတယ်သူတို့ဆွဲထားတဲ့ပုံတွေဒီမှာဆိုရင် flower letter ပါပေးလို့ရတယ်ဒီမှာပူလေးတွေ့လားဟိုမှာအယုတ်အကြီးရှိရယ်ဥရလာတဲ့နေ့ကအင်္ဂါနေ့ပေါ့နော်ဒါတော့မှလာတဲ့လူတွေကများတယ်နောက်ပြီးတော့အဲ့လို creator သမားတွေများတယ်ကွာသူတို့ osmo လေးကိုင်ပြီးလာကြတယ်Jerry ဒီလိုလေးချက်စားညလုံးလေးရကြည့်ရောအခုကိုရောက်နေတဲ့အထက်ကဒုတိယအထက်လုံးဝပြကန်းနေကွာအများကြီးပဲဦးလာတော့ပထမဆုံးရောက်ဖူးတာဆိုတော့ပေါ့နော်ဘယ်နေရာဘာရှိမှမသိဘူးဒီတိုင်းတလွားတက်ပြီးကြည့်ကြည့်ဒီယူလေးရဲ့ချစ်စရာလေးနော်ဘာလို့လဲမသိဘူးအများကြီးထားတာတော့ခုကလေးထွာကိုရောက်လာပြီအဲ့မှာဆိုလို့ရှိရင်တော့စားတော့ဆိုင်တန်းနေအများကြီးတွေ့ရပေါ့နော်တိုမာတိုတင်းဒီနေရာကလေးလွာနေပြီးတော့အပေါ်တစ်ထက်ထပ်ပြီးတော့ပေါ့နော်ဥရတဲ့တိုင်းဆက်လေကစီဗီတက်လာပေါ့ဆက်လေကထားလိုက်လည်းရောက်တော့ဟုတ်ပါမှာအကျိန်ပဲတွေ့လားဒါအပေါ်ထက်မှာနော်လုံးဝမြင်ညီမှာမဟုတ်အရန်လှဒီနေရာကတော့လုံးဝတကယ်ကို view point ပဲမကြည့်ဘူးတော်လှရောအကုန်ပြင်းနေမှာကားလေးဆိုတိလေးဖြစ်နေcloud level တစ်ခုလုံးကိုပတ်ပြီးတော့ကြည့်ပြီးသွားပြီပေါ့နော်ဒါအခုအပေါ်ဆုံးတက်မှာရှိရဲပန်းချက် area ကိုရောက်နေတာလေတွေကလည်းအရင်တိုက်တော့စပင်တော်မှအပေါ်တင်ထားလိုက်ရတယ်ပေါ့နော်ဒီနေ့ကတပုတ်နေလည်းအများကြီးရိုက်ခဲ့တယ်နောက်ပြီးတော့ဝင်ကြီးကလည်း free ဆိုတော့အရင်က comfort ဖြစ်တယ်လာရတာလည်းပုံနေဝတ်တီ BTS exit ကနေဆင်းလိုက်အောင်ပဲဘယ်တော့မှလည်းမချဘူးပေါ့နော်အဲဆိုရင်တတနောက်ဘက်မှာပြန်တွေ့မယ်